ပရိသတ်များအားလုံးမင်္ဂလာပါရှင်။ရန်ကုန်မြို့ရဲ့မှာကျမပြုလုပ်ရရှိတဲ့အခမ်းအနားပွဲများကြောင့်ပရိသတ်များဘုဒ္ဓတရားပွဲရပ်ဖို့တင်ဆက်ပေးနေတယ်။ရန်ကုန်မြို့ဝန်ကျေစီစဉ်မှာကျေးဇူးလိုက်ပါရှင်။အခုတင်ဆက်ပေးမယ့်အခမ်းအနားပွဲအားလုံးရန်ကုန်တိုင်းဒေသကြီးတောင်ကွာမြို့နယ်ထောင်ကြီးကျေးရွာမှာအခြေခံမူလရဲ့စတင်ကြောင်းနာဟောင်းမြို့နယ်ဆရာဆရာမများကို ကုန်ပြမတန်းမှာပြည့်ရွယ်ခံနာပဲဖြစ်ပါတယ်။အထက်ကမိကမာယုံမှာကျောင်းသားဟောင်းများကယူရင်းပြည့်စင်နေတဲ့ကျောင်းသားမှုပြန်လည်ပြင်ဆင်ပေးခဲ့ပြီးကျောင်းမှာလိုအပ်လျက်ရှိတဲ့စာရေးစက်ကွက်များနဲ့တကွာ ကျောင်းသားကျောင်းလူငယ်များအတွက်စာရေးကိရိယာများ၊ကျောင်းဝတ်စုံများ၊စေဝါများဖြင့်ကျောင်းသားဟောင်းဆရာဝန်လူငယ်များမှလည်းကျောင်းမှရေးဆောင်ရှောက်မှုများပြုလုပ်ပေးခဲ့ပါတယ်။ဒီလိုကျောင်းသားလူငယ်များရဲ့ဝန်မြတ်တဲ့ရေးစားအားကျပွဲရာ ပရိုဂရမ်စိတ်ထားကိုအမတီကိုပရိသတ်များခန်းစားပြီးပြုစင်နိုင်ရကြောင်းရေးဝန်ဝန်ကျယ်စီစဉ်လာနေအခုလိုပဲတင်ဆက်ပေးလိုက်ရပါရှင်။ ပရိသတ်များရှင်ဒီမောက်အစုံနဲ့တောင်ကွာမြို့နယ်မှာတောင်ကြီးကျွော်ရွာကိုရောက်ရှိလာတဲ့အတွက်လက်ပံကျိုးလေးစိမ်မှနေတဲ့မှုတနာရီကစီနေခဲ့ရပါတယ်။ခီလန်ရာစံတန်းခက်ခဲပေမဲ့ကျူစနစ်ပရိသတ်စိတ်ထားနဲ့ဝမ်းသာပြီးဒီအဖို့လို့ကြောင့်ပြောင်းပြောင်းကျင်းကျင်းနေကြတဲ့ကျောင်းသားဟောင်းဝင်များကိုပရိသတ်များတွေ့မြင်ခံစားနိုင်ကြပါတယ်။ ရှိလာတဲ့အခါမှာလေဘုသာဖြစ်စဉ်နဲ့ရာသူရာသားများနဲ့ကျောင်းသားကျောင်းလူငယ်များရဲ့ယင်းနှစ်ခွန်ရေးဆောင်ကျိုးကျိုးနေမှုများကိုလည်းပရိသတ်ကြီးတွေ့နေလာမှာဖြစ်ပါတယ်။အဲဒီနောက်မှာတော့တောင်ကြီးကျွော်မူလာတဲ့ဂျာမအကြောင်းအဆရာမကြီးမှာအခွင့်အမှာစကားပြောကြခဲ့ပါတယ်။ ဒါပြင်2000ဖောက်အောက်ဂတ်စတင်ဂျာမဟောင်းအဖွဲ့မှာဂျာမအောင်သူမှဂျာမများအားလုံးကိုစားအမှားစကားပြောကြပေးခဲ့ပါတယ်။ဒီလိုတကယ်လို့အချက်တွေရှိနေတဲ့နေရာများကိုလာရောက်လူတန်းချင်းအပေါ်ဂျာကြီးကျောင်းမူလာတဲ့ဂျာမဆရာမကြီးရဲ့ဖန်ပြခွင့်ကြောင့်လို့ရဲ့ဝမ်းသာပြီးကိစ္စကိုပရိသတ်များနားဆင်ကြကြပါမယ်ရှင်။ဆရာမင်္ဂလာပါရှင်။ ခုတောင်ကြီးမူလာတဲ့စာသင်ကြားမှာဆရာမိုင်းနေနဲ 아르가니ကမာယောကဆရာဆရာမရဲ့နဲ့ចောင်းသားចောင်းသူတွေအားចောင်းရဲ့လိုအပ်တာတွေကိုလာပြီးတော့လူတန်းနဲ့ပေါ်မှာဆရာမရဲ့ဝန်တပ်ပြီးဒီစကားလေးကိုကြားခြင်းပါရှင်။အာရဂါနိကမာယောចောင်းသားចောင်းသူတွေလာရောက်လူတန်းပြည့်တဲ့အတွက်ကျွန်တော်တို့နေနဲ့အများကြီးဝမ်းသာပါတယ်။ကျွန်တော်တို့ရွာလေးကရန်ဆင်းရဲတဲ့အတွက်ပေါ့နော်။ဒီလောက်လူတွေအများကြီးဖို့ရအောင်ချိန်တော်တော်နဲ့မဖြစ်နိုင်ပါဘူးပေါ့နော်။အ
နာမရတော့ဥဆုံးပြင်းဖြစ်ပါတယ်။ဘာဝင်ကြီးရောမှာကျွန်တော်ကယမိယဘအနေနဲ့အဲရာကျိုးရွာကျိုးကိုတည်ဖို့ဆောင်ရွက်တယ်လို့ဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဒီအဖက်ကနေကမာယောကဆန်ဆန်မများနဲ့ကြာနာကြောင်းလူများကတောင်တီးကျော်မူလာတဲ့အကြောင်းမှာအခုလိုမျိုးလိုအပ်တဲ့ပစ္စည်းတွေလာရောက်လူတန်းခြင်းပေါ်အမရဲ့ PD စကားသံလေးကိုကြားပြစေရှင်။ဟုတ်ကဲ့အခုကျွန်တော်တို့ရောမှာဟိုကျောင်းကြီးကပျက်စီးဟိုနိုင်ငံလေးကွာရဲ့တော့စာသင်ကုန်တွေဟောင်းလန်းကျိုးပဲ့နေတာတွေကိုအလုံးပြင်ဆင်ပေးတယ်အတိုင်းမသိအဲအဖက်ကနေကမာယောမှာကျောင်းသားကျောင်းသူဟောင်းများဆန်ဆန်မများအခုကလေးတွေကိုလည်းဟိုအင်ဂျင်လေးတွေလွယ်ကလေးတွေတာပြီးတော့ကလေးတွေရဲ့ကျမ်းမာရေးနဲ့ပတ်သက်လို့ဆေးဝါးတွေပေးရတယ်အတိုင်းမသိဝမ်းသာလို့မဆုံးပါဘူးဟုတ်ကဲ့အခုလိုဖြစ်ချမ်းပေးသွားတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါရှင်ဟောကျွန်တော်လည်း MRD ကိုအထူးပဲကျေးဇူးတင်ရှိပါတယ်လို့ပြောကြချင်ပါတယ်ဖိန်နာမာရောစီးရုံရင်းနေတဲ့တောင်ကျင်းမူလာတဲ့ကြောင့်ပြုပြင်ပေးခြင်းနဲ့
Chang chuan lu a de pisi nya lu lian chin a po gong mi ma chan lo nya pi ye pi ge ba le Cha bi a chuan ka ni ka ma yo ma cha au sia ma ji dong mi na yi ma le a khu lo la ya lu dan ya chin a po wan nya gong yu sa ga wo pyo cha pi ge bi Chang chuan lu a chan nya wo le chan nan pi si lu dan mi ge ma le ไอ้ปอมาอาจารย์ก็ในกรรมอยู่มาอาจารย์เสียมาจริงๆเหมือนกับวิธีของอยู่สกาโอเปรตัญญานั้นสั่นดีดามาองค์ရှင်เสียมายิงลาပါရှင်มีลาပါตะมี้โอเคอะคุณหลุมโยติแกหลุอั้นเนี่ยญาติมาปอนเนาะเสียมายิงเนี่ยลายหลุดันอะไรด้วยวันตาบิลิสกาลิโอจ้าขึ้นมาเลยอ๋อวันตาเหรอปอตะมี้เฮาทีเนี่ยริกาตั้วยไหลเนี่ยแค่เดะดิเฮามาเปิ้ลสงเนี่ยจ้องนี้กูโคเยจ้องถั่วคลีริกาอุซิพี่รอ ลบไปได้ด้วยมาพอปะไหนละอ๋อเว้นตาไปครับปัญญาไอ้ลูกพอไก่แม่จริงๆกูอ่ะปัญญาไอ้นี่กูมองลงมาดิกูเนี่ยแล้วหยอดเดถ้าตะเนจริงมาชื่อแหละโหไม่เป็ดว่ะแหละเนาะไม่เป็ดสงเนี่ยตั้งเงินตะมิงเงินเลี้ยดิโถ่ปั่นลูกแหละโหพี่เราเว้นตาไปครับโอเคป่ะดีจ้ามาเสี่ยมาไอ้เนี่ยนะบลูปิสิริโกหลุดั้งแก่แล้วติเสร็จมาแล้วရှင်ดีจ้ามาจ้องหน้าจ้องดูคนละ16รอบชื่อเลยดูเปล่าเลยดิคนละ16รอบด้วยตุงเงินนั้นๆด้
dan khe pye nao pe dan chun se nao chong le so nao apien le so nao ka ye bu ro kwan ba bu ro po tam ye a ra li le lu ke de nao di chong lo de ka ja ro chong sia ma ji ga chong le lu a che ya di tan sin gan ta khan po na khan le tan sin gan ta khan lo chin le lu pyo de le a lo ai tan sin gan sao po twe le di che ya a lu win ga thing lu ke de nao tu khu a di chong ni ma thong mo po ဒီမိမိရှိတဲ့နေရာတွေမှာလွယ်ကူစွာသုံးဖို့အတွက်အမ်ပလီဖိုင်ယာတစ်လုံးလည်းနောက်ဂျန်ကိုရောက်ရင်ဝယ်ပြီးတော့ဒီကြောင်းတွေလုံနေလေအမ်ပလီဖိုင်ယာကဒီမှာဒီလိုအခမ်းအနားမှာသုံးလို့ရတဲ့အပြင်ကြောင်းမှာနေ့စဉ်နေ့တိုင်းနိုင်ငံတော်တစ်ချင်းလို့မြန်မာကြောင်းတစ်ချင်းလို့စာတိမန်တစ်ချင်းလို့ပေါ့နော်ကြောင်းမီဒီယာလို့ရှားမှုနေနဲ့သုံးမယ်ဆိုလည်းသုံးတယ်ဒါကြောင့်တကယ်လို့အပ်တဲ့န
ပါကဩဂတ်စတင်ကျောင်းသားဟောင်းတွေလည်းပါဝင်လူတိုင်းလို့သိရပါတယ်အဲ့လိုမျိုးကိုယ့်ရဲ့တပည့်တွေမှာပေါ့နော်ဒီလိုမွန်မြတ်တဲ့ဘရဟိတာစိတ်ထားရှိနေရပေါ့မှာဆရာမကြီးတောင်နေနဲ့ဝန်တာကုန်ယူစကားလေးပြောကြပေးပါဦးရှင်ဟောဝန်တာတယ်ဘယ်လိုပြောမှန်းတော့မသိအောင်ဝန်တာတယ်ဟာတကွာမထက်မှတ်ထားတဲ့ကိစ္စလေနောက်ကျောင်းနေမှာအခုလက်ရှိဆရာမကြီးလုပ်နေတာကဆရာမကြီးရဲ့ဥဆောင်မှုနောက်မှ
ဒီကလေးတွေနေနဲ့ဒီကလေးတွေကပကုန်းကြောင်းတောင်းရင်တွဲပြီးဖို့စိတ်ချသွားပြီးလို့အထီတော်မှာတချေရ ခံစားမိတာအဲ့တော့အလုံးကောင်းတဲ့အရွယ်ချက်ကလေးပဲဒါတွေသမီးတွေနဲ့သူ့ဘာသူចောင်းရှာသူ့ဘာသူလူငယ်ရှာသူ့ဘာသူကလာဒီလိုမျိုးပေါ့နော်ကိုအားကောင်းငွေအားကောင်းလူအားကောင်းစိုက်ပြီးတော့လုပ်တယ်လုပ်ပြီးတော့မှတချေတို့သူတို့ကလာတင်ပြတယ်တင်ပြတဲ့အခါတချေကသူတို့ရဲ့ဒီလုပ်ငန်းလေးကိုအဆက်လုပ်ဖို့အားပေးချင်တာအားပေးချင်တဲ့အခါတချေတို့လည်းဝိုင်းဝန်းပူးပေါင်းပါဝင်ပံ့ပိုးမယ်ဆိုပြီးတော့သ
ကျွန်တော်တို့ရောမှာဟိုကြောင်းရပျက်စီးဟိုနိုင်ငံကြောင်းနာကြောင်းလို့များကတောင်တီးချို MRTV 4ကိုအများကြီးပဲကျေးဇူးတင်ပါတယ်အိမ်နာမှာတော့ကျောင်းသားကျောင်းသူလေးများကိုလွယ်အိမ်ကျောင်းဝတ်စုံစာရေးကိရိယာများအပြင်အခြားသောလိုအပ်တဲ့ပစ္စည်းများလှူဒါန်းပေးခဲ့ပြီး ကျောင်းသားကျောင်းသူဟောင်းဆရာဝန်များမှလည်းကလင်းငယ်များကိုကျောင်းမရင်ဆောင်ရွက်မှုများပြုလုပ်ပေးခဲ့ပါတယ်ပြည်သူများရှင်ရင်းနှီးစစ်စေတနာပီတီအဖွဲ့ကြောင့်နန်းစံတက်ကြောင်းနေစားတဲ့အန်တိုကနစ်ကမာယွန်မှ2005 အောက်တိုဘာလနေ့တော့2005အောက်တိုဘာလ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 အောက်တိ
ဒီနေ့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 
ကျွန်တော်တို့ဒီကမာရုံးနဲ့2005ဆယ်တန်းအောင်နဲ့ကျွန်တော်ဟောင်းကနေကျွန်တော်တင်ငွေချင်းတွေပြန်လဲပြီးတော့ဆယ်တန်းပြီးတာခုနှစ်နှစ်လောက်ရှိပြီဆိုတော့ဒီတင်ငွေချင်းတွေပြန်လဲစုံစည်းပြီးတော့ဟိုဒုငယ်တွေအနေနဲ့ကျွန်တော်တပိုင်းတနိုင်ပြဟိတလုပ်ငန်းလေးလုပ်ကြမယ်ဆိုပြီးတော့ကျွန်တော်တို့ဆုံးဖြတ်ပြီးတော့မှကျွန်တော်ဒီကျောင်းသားဟောင်းဆိုတော့လေကျွန်တော်တို့ဒီပညာရေးဘက်ကိုပို
season ရှိပါ ဒလား ဟုတ်ကဲ့ ရှိပါတယ် မာ ကျွန်တော်တို့ 2019 ဇူလိုင်လ 19 ရက်နေ့မှာပဲ လူရန် ဖြစ်အောင် အတက်နိုင်ဆုံး 조사ပြီးတော့ လူရန် သွားမှာဖြစ်ပါတယ် ကျွန်တော်မျိုး profit လုပ်ငန်းတွေ လုပ်ချင်ပေမဲ့ account တွေ မပေါ် ဖြစ်တဲ့ လူငယ်တွေ ကို တတ်တွန်း စကားလေး ပြောကြပေးပါအောင် ဒီကတော့ဟိုပါပေါ့ပထမဆုံးစပြီးတော့လုတ်ဖြစ်ဖို့ပေါ့နော်ဟိုလုတ်ဖြစ်သွားတဲ့အချိန်ကြရင်တော့အစဉ်ပြေသွားမှာပါဟိုပထမဆုံးစပြီးလုတ်ဖြစ်အောင်လဲလုတ်ကြပါလို့တိုက်တွန်းလိုပါတယ်အခုလုတ်ဖြစ်ကြပြီးတော့ကျေးဇူးတူပဲတင်ရှိပါတယ်နော်ပါဟုတ်ကဲ့ပါကျွန်တော်လည်းအမဒီဖို့ကျေးဇူးများကြီးတင်ရှိပါတယ်အားလေးမင်္ဂလာပါအားမင်္ဂလာပါပါအားလေးအခုအနေနဲ့ပေါ့နော်အခုလိုမျိုးတော
ဒီလိုမျိုးတွေပြီးတော့ဗောနော်အာပြီးတော့ကလေးတွေအတွက်စာရေးကိရိယာတွေအာကျောင်းဝတ်စုံနေစသဖြင့်ပြီးတော့သူပြီးပါတယ်။နောက်နေ့တွင်မှာဒီလိုအလိုမျိုးတွေပြုလုပ်ခဲ့မှဆိုရင်ဘယ်လိုအလိုတွေကိုအဓိကထားပြီးတော့လုပ်ချင်ပါသလဲ။မနေ့ကဆိုရင်လည်းကျွန်တော်တို့ဒီပညာရေးနဲ့ပတ်သက်တဲ့လူပဲလူဖြစ်တယ်ဗောနော်။ဒီနေ့ဆိုရင်ကျွန်တော်ပညာရေးနဲ့ပတ်သက်တဲ့လူပဲလူဖြစ်တယ်။နောက်ဆို
ကျွန်တော်တို့ရွာမှာဟိုကြောင်းရပျက်စီးဟိုနှစ်ပြည့်တဲ့ကလေးကိုကြားချင်ပါတယ်အာကျွန်တော်တို့ဒီလိုအလူဖြစ်ဖို့ဆိုတာဒုတိယပြည့်တဲ့လည်းလို့မရဘူးလေအဲတော့အားလုံးတစ်ပတ်တန်နိုင်တဲ့ပြည့်တိုင်းတစ်ပတ်တစ်ပတ်ဝင်ကြီးကြားတဲ့အတွက်တကယ်ကြီးအားလုံးလည်းဟိုအဲ့လိုပြန်စုမိတဲ့အတွက်လည်းအများကြီးဝမ်းသာမိတယ်ပေါ့နော်အာဒီလိုမျိုးပြည့်စုံတဲ့မျိုးဖြစ်သွားတဲ့အတွက်လည်းဝမ
ုးတင်ပေးပါတယ်ပြီးတော့ဝမ်းလည်းဝမ်းသာပါတယ်ဗျနောက်နေ့တင်ပါတယ်အဆက်အသွယ်များတဲ့တကယ်ချင်းနေနဲ့ပြန်ဆောင်နေပါတယ်ဗျမားလေးမင်္ဂလာပါမင်္ဂလာအခုလိုမျိုးအလှူလေးဖြစ်မြောက်ဖို့အတွက်တကယ်ချင်းတွေကိုဘယ်လိုမျိုးဆွဆောင်ခဲ့ရလဲဆိုတာသိချင်ပါတယ်နောက်ဆုံးဆိုင်နိုင်ရဲ့ပထမတင်ပြတဲ့ပတ်သက်မှာကျွန်တော်တို့ဆိုင်ဆိုင်မှာအမြဲတမ်းတွေ့ပြကြတယ်တွေ့မဲ့ဆိုင်ကိုလည်း Facebook ပေါ်မှာကြိုတင်ပြအကြောင်းကြားပေးတယ်အဲ့လိုမျိုးတွေ့ရင်လည်းကျွန်တော်တို့ idea တွေလည်းရလာစိတ်ကူးတွေလည်းရလာရလာရင်လည်းဒီဘက်မှာဒီလိုပဲအထူးတွေလုပ်မယ်ဆိုပြီးစဉ်းစားမိကြစဉ်းစားမိပြီးဖုန်းနဲ့ contact တွေလုပ်တယ် Facebook မှာ status တွေတင်တယ်အကုန်လုံးတကယ်ချင်းတွေပေါင်းဝဲစုစုပြီးလည်းကျွန်တော်တို့စုစုခဲ့ရပါတယ်မအခုလိုမျိုးပေါ့နော်ပြီးပြည့်စုံတဲ့အလှူလေးတစ်ခုဖြစ်သွားတဲ့ပုံမှာညီမလေးရဲ့ business card လေးကြားချင်ပါတယ်အခုလိုမျိုးပေါ့နော်ကိုကျိုးပန်းရတဲ့ဟိုပင်မရတဲ့ကျိုးလည်းနဲ့တာပေါ့နော်ကျိုးပန်းရတဲ့အတီးပွင့်တွေအတွက်ကိုလည်းအရန်နဲ့တကယ်ချင်းနဲ့စူးစီးပြောရှင်နေရတဲ့အတွက်ကိုလည်းအရန်ဝမ်းသာမိပါတယ်။ငါလေးကလည်းပြောပေးပါအောင်။တကယ်ချင်းနေလည်းအခုလိုစူးစီးတီးလောက်ရတဲ့အတွက်အရန်ဝမ်းသာမိပါတယ်။ခုလိုဖြစ်ကြမယ့်ကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်။ပရိသတ်များရှင်အခုဆိုရင်တော့ရင်းကုန်တိုင်းဒေသကြီးသုံးပါမြို့နယ်တောင်ကြီးကျေးရွာမှာကျင်းပပြုလုပ်ခဲ့တဲ့2005 Augustine Dharma ဟောင်းရောင်နဲ့ဆရာဆရာမတို့အားဂုံမြို့မှတန်းလာပြည့်ရပွဲခံတာကိုပရိသတ်အားတင်ဆက်လိုက်ရပြီဖြစ်တဲ့အတွက်ကျင်းနဲ့နှစ်သိမ့်နေမယ်လို့မျှော်လင့်မိပါတယ်။နှစ်စဉ်နှစ်တိုင်းဇူလိုင်လ19ရက်နေ့တိုင်းမှာကိုကျုံမဖက်ပဲစေနာအပြည့်နဲ့ပရိသတ်လုံငန်းများကိုလောက်ဆောင်နေကြတဲ့2005 Augustine တောင်းတဟောင်းများအဖွဲ့ကိုဂုံပြုတင်ဆက်ရင်းနဲ့အခုလိုမျိုးပရိသတ်လုံငန်းများစွာပေါ်ပေါက်လာစေဖို့ရည်ရွယ်ဆန္ဒပြုရင်းရန်ကုန်မြို့ဝန်ကျေအစီအစဉ်မှနှုတ်ဆက်လိုက်ရပါတယ်ရှင်။ကြည့်ရှုအားပေးနေကြတဲ့ပရိသတ်များကိုလည်းကျေးဇူးတူပဲတွေ့ရှိပါရှင်။